Yes, il est. จิตติหมู่จิตติหมู่ตีมีได้ลูกบัวมาตัดสินนี้ทายขึ้นนี่แหละฉานานี่มาเลยแค่หน้าจิเจ่ได้พ่นอยู่หมู่เลยตะเพียเพียต้มนี่ลาไปแม้งั้นมาได้ရှင်ตําหมู่ริกาย่อแน่จาสิไม่ตั้วเป้ตะเยยยิ่งเต็มนี่เซ่บ่าป้ามาโอ้ไม่ชื่อรอดแต่ด้วยอเมรุยินเนี่ยมาไอ้หลุผิดนี่บ่าตะคาตะเลซะไม่แน่ซะเนี่ยญาซ่าเรามาอเมรุมาป้องซ่านี่ยาได้บัวบ่า မေတို့တော်တော်ဒုက္ခရောက်စိတ်ဆင်းရဲနေရပါတယ်ဒီတပြည့်စီကိုအမေအခုအသက်50ကိုနှစ်ရှိပြီတခါမှမရောင်းဘဲနဲ့အမေရောင်းဝယ်ပြီးစားတောက်နေရပါတယ်အုံတပြည့်စီတွေကိုစီရဲမွေးတင်မှုတွေတိုက်ဖြတ်ရင်းနဲ့တမောင်းများစွာသောပြည်သူတွေကိုစီရဲတွင်နေကနေကဲထုတ်နိုင်ရေးထက်အရေးကြီးတဲ့ကိစ္စမရှိနိုင်ဘူးလို့နိုင်ငံတော်သမ္မတကဥရောပခရီးစဉ်တွေမှာပြောဆိုခဲ့ပါတယ်လက်ရှိ ရန်ကုန်မြို့ပြဖွံ့ဖြိုးမှုစီမံကိန်းကြီးတွေစီးပွားရေးအခွင့်အလမ်းတွေကစီးရဲသားပြည်သူတွေရဲ့အရေးကိုအဖြစ်အဝကုစားပေးနိုင်ပြီလားစဉ်းစားစရာပါအဲ့ဒီအတွက်ကြောင့်ဒီအခြေခံလူတန်းသားတွေဘဝဘလို့နေရတယ်ဘလို့ထိုင်ရတယ်ဆိုတာအနိုင်ငံတော်အစိုးရအနေနဲ့လည်းသိစေခြင်းနဲ့မြင်စေခြင်းနဲ့အဲ့ဒီအဖြစ်အပျက်တွေအားလုံးကလည်းတကယ်အဖြစ်မှန်နေမှုလို့ကျွန်တော်တင်ပြပေးတာပါ စီးရဲသားအောက်ခြေလူတန်းစားတွေဟာမြန်မာနိုင်ငံရဲ့ကြီးမားတဲ့အခန်းကဏ္ဍမှာရှိနေဆက်ဖြစ်ပြီးတောင်သူလယ်သမားနဲ့အလုပ်သမားလူတန်းစားအခွင့်အရေးတွေကိုညှစ်တင်ပေးဖို့နဲ့ဥပဒေအရအကူအညီပေးမှုတွေအားနည်းနေသေးတာကိုတွေ့ရပါတယ်တို့လိုချင်တဲ့နေရာကိုတို့တယောက်တည်းပဲတို့ကတို့ယူလို့ရမယ်ဆိုလို့ရှင်ယူဖို့เนาะကျွန်တော်ဒီလိုအခြေခံလူတန်းတယောက်အနေနဲ့ဒီလိုပဲပြောချင်တယ်တို့လိုချင်တဲ့န
lu ya le solution, cuba. Jangan dah belajar ni. เวทุกมีอะไรเสียไปยี่แต่ละวันแต่ละเทรอ๋อเหี้ยงนี่เลยองค์ที่เป็นสิ่งเดียวที่จริงวิ่งก้าดีลูที่เป็นสิ่งเรื่องของมวยยามีมีตาสูสาวุ่นในยี่กูพิเศษอย่างไรมิวเป็นรองกามาบล็อกเข็มบุบุลูเปล่าเปล่าไปเลยชาวจ้าล่าซาตาล่าซาเนี่ยมีตาสูงเอาเยี่ยสาวุ่นในยี่กูสิ่งเดียวที่นั่งเกเรลูสูบไปเลยมันมีอะไรไหม ล็อกเรียนที่อาหาตุลุมิตาสุโกชักเข้าไปเลยตุมิโอตาเอาลูกนี่เลยยังสวยงูชนะท่าเชยตาพี่ตัวหาหูเนี่ยยังใส่จงจุ้ยเขียร์เลยลูกตัวก็คุ้นลูกเสียงเปล่าไปเลยตาจังเส้นสามีบีสุโลเชียร์ตาเลยสับพันนัวร์ไม่ยินเนี่ยมาอยู่มาดักขันซาไปเลยตาหามาบ้าเวเนเลยที่หมู่เรามาที่อาสวยสุดท้ายลูกยักษ์ชิงที่ยองอตัวเรชิงที่ไม่ยินเนี่ยมาตัวขันซามูเปลี่ยนแทนเนี่ยไปเลยแต่เนี่ยเดชะ ไม่ยินเนี่ยมาวันแล้ววันเนี่ยเลยไม่รู้แต่เนี่ยองค์ที่เป็นสิ่งไม่ยังรู้สิรู้สิที่อ่ะมูงาโรที่อ่ะมูเจนเนี่ยบลูโลตัวอะไรมาเลสุดามีตาสุดใจไม่มาเลยใจไม่รู้สิรู้สิไม่เป็นไม่เป็นที่รู้ว่าชาพูดบีโรไม่ตัวแก่ไปเลยยงเจนโอเล่ไม่เปลี่ยนมาก่อน ดอตินทิ้งวิ่งเหยียดตามอุทุนทวีหาจอวินติดช่อเดชเสยงเลือดตมาดึงพิบาร์เลยเสยงด้วยเลือดตมานี่น่ามูเรเน่ชาปัยคุยอควินยีริโกต้องสูสันนับยาเร่เลือดตมานี่ยาจอเรก้าตู้อปาวินพิบาร์เลยจอวินเลือดตมาเสลี่อูยิ่งเซิงทามาต้องลานีบาท่านสีเช่านองคันทายาเจย์เสยงเนโกไปเนจูโลมูปงมาเลียงอาเซนเน่ ที่อาศัยสูญสายในยาจีมาจะวิ่งกลุ่มนี้ไปเชื่อคุกคุกทุกข์กับกงจางวีจะเต็มมาต้องทั้งทั่วชีเร่ต้องแทะจังสังกูนั่งแกนอนด้วยสาวหลุดหลุดแรงเขวาร์เลยจ้าพี่สามจีได้ลูสุดที่ได้ลูเวรีกูสุดที่ดูเขวาร์เลย
ဒီနီးနဲ့ကျွန်တော်တို့ရဲ့အမှုဟာအနှစ်မြောက်ခံလိုက်ရတယ်လို့အလုတ်သမားနေလင်ဦးကပြောပြပါတယ်ဒါနှစ်မြောက်သွားတာမဟုတ်ပါဘူးနှစ်မြောက်ခံထားတာပါဝင်ကြီးဌာနနဲ့အလုတ်ရှင်ရဲ့လက်ကွက်ထဲမှာကျွန်တော်အလုတ်သမားတွေခံရရပါတယ်သူအတူတစ်ဖက်မှာဘလို့ဂုံတူးပွဲတူးတွေပဲရထားရတာနိုင်ငံတော်ဘလို့ပဲအလူတန်းတွေလှုပ်လို့အများကြီးတွေပြဟိတတွေဘယ်လောက်ပဲလုပ်နေပါစေတကယ်တမ်းအလုတ်သမားန
တွေကိုလည်းဒီတရင်ဌာနအနေနဲ့ကျွန်တော်ပြောဆိုလိုက်တာပြောဆိုအပ်ခြင်းဖြစ်ပါတယ်ဒီ200ကျော်ရဲ့ဘဝကိုနစ်နာအောင်လှုပ်ထားတဲ့အလို့ရှင်ကိုနစ်နာအောင်လှုပ်ထားတယ်လို့တရားဝင်ဖော်ပြပေးပါတရားဝင်လှုပ်ဆောင်ပေးပါလုံငန်းရှင်ဦးကူကူထွေးကခုံတမာရီကောင်စီရဲ့ဆုံးဖြတ်ချက်ကိုပြည်တော်စုတရားလွှတ်တော်ချုပ်စီအယူခံတင်ခဲ့ပြီးမြေပြည်တော်စုတရားလွှတ်တော်ချုပ်ကဂျွန်လ5ရက်နေ့ရက်စွဲနဲ့အယူခံလွှာကိုပယ်ချခဲ့တယ်လို့သိရပါတယ်။ဒီအယူခံလွှာပယ်ချလိုက်တာကလည်းအလုတ်သမားတွေကိုတိခွင့်မပေးဘဲအချိန်ကြာကြာဖုံးကွယ်ထားပြီးမှတိရှိခဲ့ရတဲ့အဖြစ်မှန်တစ်ခုဖြစ်တယ်လို့နေလင်းဦးကပြောပြပါတယ်။တရားလွတ်တော်ချုပ်ကဥက္ကုထွေးရဲ့အမှုကိုဆုံးဖြတ်လိုက်တာမဟုတ်ပါဘူးလုံးဝလက်မခံပဲပယ်ချလိုက်တာဖြစ်တဲ့အတွက်နောက်ဆုံးဆုံးဖြတ်ပေးခဲ့တဲ့ခုံသမารီကောင်စီရဲ့အမဲဟိုတာဆုံးဖြတ်ပေးရဆောင်ရွက်ပေးရမှာဖြစ်တယ်အခုဥက္ကုထွေးဟာနိုင်ငံတော်အဆင့်တရားလွတ်တော်ချုပ်ရဲ့အမဲကိုတောင်မှမလိုက်နာမလေးစားပဲအလုံသမားတွေကိုထောင်ထဲထဲထောင်ကြအောင်နှီးပေါင်းစုံလို့တစ်ဖက်မှာတော့မိမိရနာမည်ကောင်းတွေခံနေတယ်နိုင်ငံတော်ကပေးရထားတဲ့ဘွယ်တူဂုံတူတစိတ်ကြီးတွေနဲ့လူမှုရေးထူးချွန်စုပထမအဆင့်ဆိုတဲ့ဘွယ်ကြီးတွေတောင်ရထားပါတယ်ဒီလိုမျိုးကုသိုလ်ကောင်းမှုတွေတစ်ဖက်မှာလှုပ်ပြီးတော့အလုံသမားတွေကိုတကယ်ဖိနှိပ်နေတာကိုကြတော့ဝင်ကြီးဌာနတွေအနေနဲ့လက်လို့ရှူထားမရှူထားသင့်ပါဘူးဒါတွေကိုကာပါပေးပြီးတော့အလုံသမားတွေကိုထောင်ထဲထည့်ရခဲ့တာကိုနှိမ့်မြုပ်မထားသင့်ပါဘူးအလုံသမားတွေရဲ့နင့်နာချက်တွေကိုဖုံးကွယ်မထားသင့်ပါဘူးအမှုရင်ဆိုင်နေရတဲ့အတော်တွေအလုံသမားတွေနဲ့သူတို့ရဲ့မိသားစုဝင်တွေဘယ်လိုအပြောင်းအလဲဝဲကရက်တွေနဲ့ရင်ဆိုင်နေရလဲဆိုတာအခုလိုစိတ်မကောင်းစရာတွေနဲ့တွေ့ရှိရပါတယ်။အခုကျမသားနိုင်အောင်ကြီးလေးကတောင်းကိစ္စနဲ့ပတ်သက်လို့ဘုန်းကြီးတရားရင်ဆိုင်နေရတော့ကိုမိခင်ကမှဒုက္ခရောက်တာသူ့ဘေးဆိုလဲလေဖြတ်တာ။ငါးရောင်နေရတော့ကိုကမဟုတ်လား။သူကအလုံးမရှိတိုင်းမရှိဆိုတော့ဒီကဘာပြန်လှုပ်ကြွေးနေရတာပေါ့။သူတို့ဘက်ကငွေတုပ်တွေအမျိုးမျိုးနဲ့ပြစ်ချပြီးတော့အမေကြီးတို့ဖြီးတဲ့တရားလမ်းနီးလမ်းပုံမှန်နီးလမ်းမှန်ကိုအမေကြီးတို့ရှောက်နေပေနဲ့သူတို့ဘက်ကအမျိုးမျိုးဒီငွေတုပ်တွေနဲ့ဒီတထဲဘက်ကဖိနှိပ်ပြီးတော့လိုက်နေတယ်အမေတို့ဘဝဆင်းရဲနေတဲ့လူဒန်းစားတွေပေါ်မှာအမျိုးမျိုးသူတို့ဖိနှိပ်နေတယ်လို့ပဲအမေကြီးရင်ထဲမှာယူဆမိပါတယ်တနေ့နဲ့တနေ့အခြေခံလူဒန်းစားတယောက်တွေအိမ်တလုံးပိုင်ဖို့မလွယ်လှတဲ့ဒီခေတ်ကြီးထဲမှာစက်ရုံထဲကရလာတဲ့ဒဏ်ရာတွေကိုကုသဖို့နေလင်းဦးရဲ့မိဘတွေကသူတို့အိမ်ကိုအရှုံးခံပြီးရောင်းထုတ်လိုက်ရပါတယ်။တော်ဝင်မှာသူတို့အကြမ်းဖက်လို့အရိုက်ခံတယ်။အရိုက်ခံပြီးဆေးုံရောက်တယ်။ဆေးုံရောက်ပြီးတော့အဲ့တောက်လျှောက်ဒုက္ခတွေများခဲ့တာအခုအချိန်ထိပဲ။အဲ့ဒီဒုက္ခတွေထဲမှာဒီကျွန်တော်ရဲ့မရှိရှိတဲ့အိမ်လေးရောင်းချပြီးသူ့ကိုကူရတယ်။အဲ့လိုကူစားတဲ့အချိန်မှာလည်းဒီအိမ်ကိုရွက်ရောင်းရတဲ့ပစ္စည်းမဟုတ်တဲ့အတွက်မီလိုချင်းလိုချင်အောင်မတန်တဲ့ဈေးနဲ့ထိုးပေးရတဲ့ဘဝကိုရောက်ခဲ့တယ်။အဲ့လိုဘဝမျိုးနဲ့ယုံကန်လာပြီးတဲ့ချိန်ကနေနောက်တစ်ခါဒီလိုတဲအိမ်လေးဖြစ်ဖို့တော့မနေ့ယုံကန်လာခဲ့တယ်။တစ်ခါအဖမ်းခံတော့အဲ့ဒီချိန်ကနေစပြီးအခုချိန်ထိမိသားစုတွေမှာလည်းတော်တော်ဒုက္ခရောက်နေတဲ့အချိန်နေကမျိုးရှိနေတယ်။မြန်မာနိုင်ငံဟာအပြောင်းလဲတွေနဲ့စံသစ်နေပေမဲ့အခြေခံလူဒန်းစားရေးဟာအမှုမဲ့သိုးဝက်ခံထားရတဲ့ကုစားမှုကင်းမဲ့နေတဲ့အနေအထားမှာရှိနေတယ်လို့လက်ရှိအမှုရင်ဆိုင်နေရတဲ့အလုတ်သမားမိသားစုဝင်တွေကပြောဆိုပါတယ်မြမဒီမိုကရေစီခရီးလမ်းမှာပြုပြင်ပြောင်းလဲမှုတချို့ရှိနေပေမဲ့လယ်သမားတွေလက်ထဲလယ်တွေမရောက်ရှိသေးတာအလုတ်သမားတွေရဲ့ဆန္ဒဖော်ထုတ်မှုတွေမရဲဆဲနိုင်သေးတာတွေအခြေခံလူဒန်းစားတွေရဲ့ဘဝတွေကိုမြစ်တင်မပေးနိုင်သေးတာတွေရှိနေသေးတော့မြမပြည်ဖွံ့ဖြိုးတိုးတက်ဖို့အလံဝင်းနေအောင်မယ်လို့ဆိုရမှာပါရှင်